โอเคมิงลาครับเนี่ยโอเคว่ากูนี่เชื่อว่านี่เนี่ยป้องนะด้วยเนาะโอ้โหทางจะได้ใส่มาดูวันข้ามาเลยดาวรอบคณะเจ้าเนี่ยได้ใส่มาแต่เชี่ยผิดอะไรเออจะน้องแต่เชี่ยมันมูลามาท้าลบผิดเด้อวาดนายาลบดาบเนาะอพยพเลยป่าวไปที่แกโอ้ท้าเลี้ยวจะน้องมูลาลุท้าลุไล่ดาวะโอ้จะน้องเลยกูได้เนี่ยจะน้องเนี่ยมีอะไรบ้างไหมด้วยผิดเด้อลุยเดมาป่าเนี่ยด้วยผิดเด้อตะคุกุตัวเลยตายไม่ผิดเด้อพยพผิดเด้อข้าจะกูคันซ่าอะไรสุดเลยตัวเชเชียนมีเนี่ยเนี่ยข้าจะอ่ะเมนด้วยดีแต่เชิงเลยยีได้เลยป่ะเนาะสู้มะล่ะแหละอ่ะปฐมาเราตู้คุยกันมาแท้มรู้だแม้จนเราตัวดีๆเชิงเนี่ยงาหลุดท่าได้だเมนเนี่ยไล่มั้ยรู้ทีเนี่ยป่ะเนาะเมนแล้วกูกันตาจัดดิเนี่ยไต่ใส่มั้ยรู้ทีเนี่ยก็จนเราจะปะได้ขาจนเราเชิงๆตะแกโอ้จนเราเนี่ยกันตาจัดเนี่ยแล้วกดตีผิดได้ขาจ้ะเราจนเราเชิงๆดีๆเชิงเลยโกดายเนี่ยหลุดผิดตาว่ะหอบปริตัตดิแท้โกจนเราตะเงินจีนนี่ပြီးတော့ปริตัตแลป่าป่ะเนาะปริตัตดิไอ้หลูตะเฉิงเนี่ยมาหลูสเตตัสดิตินจ้ะเลยအချင်းစာသားလေးသူတို့ရဲ့ wall ပေါ်မှာ share ကြရဲပေါ့အဲ့လိုမျိုးစုံတင်ကြရဲခါမှာဘယ်လိုပြောမလဲဒီခံစားချက်ကတော့အရန်ပျော်ပါတယ်အရန်ပျော်တဲ့အတွက်ဘယ်လိုပြောမလဲကိုယ့်ကိုအတိမတ်ပြူတယ်အားပေးရဲချစ်ကြရဲအတွက်အဲကျေးဇူးအများကြီးတင်ပါတယ်လို့ဟုတ်အဲကျွန်တော် music ပထမတော့ music video နဲ့တစ်ခါလဲထွက်ချင်တာထွက်ချင်တဲ့ခါကျတော့ဒါပေမဲ့မစောက်နိုင်တော့ဘူးတချင်ကျွန်တော်မှတကူအစိတ်ကဘယ်လိုပြောလဲဆိုတော့ကျွန်တော်ကနည်းနည်းနှစ်ပတ်သုံးပတ်လောက်ကြာရင်အဲ့တချင်တဲ့ပုံကျွန်တော်မထုတ်ချင်တော့အဲ့လိုလည်းမဟုတ်အဲ့လိုနဲ့ကျွန်တော်တိတ်နာရဲ့ချင်းနေအများကြီးရှိတယ်အဲ့တော့အဲကျွန်တော်ကအဲ့လို fee ဖြစ်သွားမှာဆိုလို့ကျွန်တော်ချက်ချင်းထုတ်လိုက်တယ်အဲ music video အနေနဲ့ကကျွန်တော်နောက်လာတဲ့လောက်ဖြစ်ဖြစ်ကျွန်တော်အဲထုတ်နိုင်အောင်ကြိုးစားနေအခုရိုက်ဖို့အတွက်ကြိုးပြင်ဆင်နေပါပြီဗျဟုတ်ဟုတ်ကဲ့ပါအင်းနာရဲ့ချင်းတွေလည်းနိုင်ရှိခဲ့တယ်အဲ့ချင်းတွေရောဘယ်တော့လောက်ပြန်ထုတ်ဖို့အဲအဲ့ဒါတော့ကျွန်တော်မူးလာတဲ့အခါဒါမှမဟုတ်ကျွန်တော်ရဲ့ねခံစားချက်ချင်းတိုက်ဆိုင်လာတဲ့အခါကျွန်တော်ပြန်ထုတ်ပြီးတော့အဲကျွန်တော်ပရိသတ်စီပို့ချပြပါပါဟုတ်ကိုကိုရန်ရေးပြီးဆိုဖို့အတွက်ကျွန်တော်အဲရေးမှာကိုအဲ့လောက်ကြီးယုံကြည်မှုမရှိသေးဘူးပေါ့နော်ယုံကြည်မှုမရှိသေးတဲ့အခါကျတော့ကျွန်တော်ရေးတဲ့အခြေအနေရှိရဲဒါပေမဲ့ကျွန်တော်ပရိသတ်ကြီးကိုချပြဖို့အတွက်ကျွန်တော်မှာယုံကြည်ချက်မရှိသေးဘူးကျွန်တော်အများကြီးစူးစမ်းအောင်မယ်စူးစမ်းနေပါရဲ့ဗျဟုတ်မချပြရဲကိုယ့်အကူပဲနားထောင်ဖြစ်တယ်ကိုရေးတယ်ကိုနားထောင်တယ်အဲဒါပေမဲ့တခြားတစ်ယောက်ကိုပေးနားထောင်မှုဆိုတော့ तू ကဟာမင်းရေးတာညမ်းလိုက်တာအဲ့လိုစိုးလိုက်တာအဲ့လိုမျိုးပြောခံရမှာကျွန်တော်မကြိုက်ဘူးပေါ့နော်ဘာလို့လဲဆိုတော့ကိုလောက်တဲ့နှုတ်ပညာကိုအဲ့လိုဟိုသူတပါအဲ့လိုဘယ်လိုပြောမလဲမကြိုက်တာမျိုးမဖြစ်ချင်ဘူးကျွန်တော်အမြင်နဲ့အကောင်းဆုံးတွေပဲဖြစ်ချင်တယ်ပရိသတ်ကကိုလောက်တဲ့ဟာကိုအဲ့လိုဘယ်လိုပြောမလဲအကောင်းပြောတာချီးကျူးတာပဲခံကျင်ပါတယ်အဲ့ဒါကြောက်ပါဟုတ်ကဲ့ဘယ်လိုလဲမှာဓာတ်ပုံနေရာလေးပြောချင်းချင်းကကိုလဲနေတာပြောချင်းနေဖက်ကမလဲဘူးပြတယ်ချင်းကကျွန်တော်အပျော်လောက်တာဝါသနာအရလောက်တာကျွန်တော်ပရိသတ်တွေကျွန်တော်ခံစားချက်ကိုတည်အောင်ကျွန်တော်လောက်တာဒါပါပဲကျွန်တော်ရဲ့ပုံမှန်အားတော့ကျွန်တော်ဖိုတိုရှုတ်တွေအများကြီးလုပ်တယ်ပြီးတော့ကြော်ညာတွေရိုက်ဖြစ်တယ်ပြီးတော့အခုဇက်ကားပေါ့နော်ကိုဘွားကားကိုကျွန်တော်ရိုက်နေသေးပါဟုတ်ကိုဘွားကားရိုက်နေတာခက်ခဲပါရှိနေကြအခက်ခဲပါရှိလဲဆိုတော့ကျွန်တော်နည်းနည်းဒီဘက် production မြန်မာပြည်မှာ production ကကျွန်တော်ကဒီ GOD production နဲ့ပဲအလုပ်လုပ်ဘူးလားဆိုတော့ကိုထူးပိုင်ဇော်ဦးတို့နဲ့ပဲအလုပ်လုပ်ဘူးတည်းရအခုကနောက် production အစ်တစ်ခုနဲ့အဲထပ်လုပ်ရတယ်ပေါ့နော်ထပ်လုပ်ရတဲ့အခါအဲ့တွေ့ကြုံနှစ်ခုပေါ့ဟိုဘက်မှာဖိုဘက် production မှာဘာလို့လဲဘာပုံပြီးပြည့်စုံတယ်ဒီဘက်မှာဘာလို့လဲဘာပြည့်ပြည့်စုံတယ်အဲ့လိုမျိုးတွေတွေ့ကြုံအများကြီးရပါတယ်ပြီးတော့ driver ဦးမင်းဦးရဲ့တင်ကြားပေးမှုတွေလည်းအများကြီးကျွန်တော်တို့တွေ့ကြုံနေရပါကြဟုတ်ဟုတ်ကဲ့ပါအဲ့တော့ကျေးဇူးရှင်ဘယ်လိုမြင်တွေ့ရအများကြီးကားတယ်မှာစက်ကောင်ကြီးကတော့ကျွန်တော်ကကျွန်တော် guitar list ပေါ့နော်အဲ့ဒီက bass တီးတဲ့ကောင်လေးတယောက်နေရာနေပြီးတော့ပြုတ်ဆောင်တာပါကြဟုတ်ဟုတ်လက်ရှိကိုစိတ်မနာနဲ့ quality ပေါ်ကြတယ်ဟုတ်တယ် music ကားလေးပါဟုတ်လက်ရှိချိန်ဒီတချင်းလေးပဲပေါ့နော်ဒီကတချင်းလေးကိုဆက်ပြီးတော့ကျွန်တော်နဲ့ရင်မဲ့ချင်းတိုက်ဆိုင်တဲ့ကျွန်တော်ပရိသတ်တွေကျွန်တော်တငယ်ချင်းတွေအားလုံးနားထောင်အားပေးကြတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ဆက်လက်ပြီးတော့လည်းကျွန်တော်အားပေးကြပါအောင်လို့ဟုတ်ကျေးဇူးပါဗျာ